မင်္ဂလာပါ illustration by me channel ကနေကြိုဆိုပါရစေဒီနေ့အတွက်ဗီဒီယိုကတော့ Christmas ပုံလေးတစ်ပုံကိုဆွဲမှာဖြစ်ပါတယ်ရတဲ့အချိန်လေးမှာရိုးရိုးရှင်းရှင်းလေးနဲ့လှအောင်လို့ဆွဲထားပါတယ်ဗျာဆွဲမဲ့ပုံစံလေးကတော့ Christmas သင်းလေးနဲ့ကောင်မလေးကာရက်တာတစ်ခုရဲ့တခြားလက်ဆောင်ပစ္စည်းလေးတွေနဲ့အဲ့လိုကြည့်ကောင်းအောင်လို့ဆွဲမှာဖြစ်ပါတယ်ဒီပုံမှာဒီတေးတွေအများကြီးမပါပေမဲ့လည်းပေါ့ပါပါနဲ့လှအောင်လို့စူးစမ်းပြီးတော့ဆွဲထားပါတယ်ဗျာဟေးဒီတော့အခုခရစ်စမတ်နေ့လေးမှာပုံဆွဲတာလေးကိုကြည်ရင်းနဲ့စိတ်ရှုပ်စရာတွေကိုကြော်လွှားပြီးတော့ပျော်ရွှင်စရာခရစ်စမတ်နေ့လေးတစ်ခုဖြစ်ပါစေဗျာ
ဒီပုံရဲ့ background ကိုတော့ကျွန်တော်ထည့်ပြီးတော့ဆွဲမပြတော့ပါဘူးเนาะပြီးတော့ဆွဲထားတဲ့ background လေးကိုပဲပို့ပြီးတော့လှသွားအောင်လို့ထည့်လိုက်ပါတယ်ဗျာအဆုံးထိကြည့်ပေးကြတာအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ပုံဆွဲပြတဲ့ဗီဒီယိုတွေလေ့ကျင့်ခန်းဗီဒီယိုတွေနဲ့အတူပြန်တွေ့ပါဦးမယ်ဗျာအားလုံးပဲ bye bye